အလုံးမဲမင်္ဂလာပါရှင်ခုနိုင်တရေ channel ကနေပရိသတ်များအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ကျမတို့ရဲ့ channel အားဆိုရင်ခြောက်ခြားခွေရကောင်းတဲ့ဇလန်းကောင်းများစွာကိုပရိသတ်တွေအတွက်ထုတ်လင်းတင်ဆက်ပေးနေပါတယ်ဒီနေ့ရဲ့ခြောက်ခြားခွေရဇလန်းလေးကိုမထုတ်လင်းပေးခင်မှာကျမတို့ရဲ့ channel ကို subscribe နှိပ်ပေးသွားပါအောင်ရှင်ဘေးနားမှာရှိတဲ့ခေါင်းလောင်းလေးကိုလည်းနှိပ်ပေးဖို့မမေ့ပါနဲ့နော်အဲ့ဒါမှခြောက်ခြားခွေရဇလန်းအစ်စ်တွေတင်တိုင်းပရိသတ်တွေကကြည့်ရှုနားဆင်နိုင်မှာဖြစ်ပါတယ်ဒီနေ့မှာတင်ဆက်ပေးမယ်ချောက်ချားပွေရဇလန်းလေးရတော့စိုင်းစရာမောင်မိုင်းညို့ချောင်းရှိတာထားတဲ့အုတ်တဆောင်တွေနေရရွာကြက်တီကုံအံ့ဩစရာကြက်တီကုံတစ်ခုရှိတယ်အကျေဝန်ဧရိယာကဧက20နီးပါးလောက်ရှိတယ်ကုံတစ်ခုလုံးကိုသဲကြောက်တွေဖုံးလန်းထားတယ်တစ်ပင်ကြီးကြီးမားမားရှဲလို့တပင်တလီတော်မရှိတဲ့ကြက်တီကုံပေါ်မှာသဲကြောက်ဆန်တဲ့မြေမျိုးမသာပေါက်ရောက်ရှင်သန်လေးရှိတဲ့စူးကြုံပုတ်တွေနဲ့ရိုးရံပြိုင်ပြိုင်အကိုင်းတူတီကျဲကျဲအပင်ပုတွေသာရုပ်ပြစင်ပြတ်မင်းမှုနေကြတယ်ကျတီကုန်းမှာညီကြီးတွေကအလိုလျောက်စိတ်ထွက်နေတဲ့စမ်းပေါင်းနှစ်ခုသုံးခုလောက်ရှိတယ်စမ်းပေါင်းဆိုပေမဲ့တခြားတခြားသောတောတောင်ရှုမြောင်တွေကစမ်းပေါင်းတွေလိုကြီးလင်းအီးမြပြီးတော့အမောပန်းတည်စေတဲ့စမ်းရည်တွေမထွက်ဘူးကျတီကုန်းစမ်းပေါင်းကထွက်တဲ့ရည်တွေဟာအယောင်ဖြူပြီးတော့အရသာလည်းစားရည်လိုငန့်နေဒါကြောင့်အနီးပါရွာတွေကစံရင်းကိုကြက်ငံတွင်းလို့ခေါ်ပြီးစံရည်ကိုလည်းကြက်ငံရည်လို့ခေါ်ကြတယ်။ဒီကြက်ငံရည်တွေဟာရွာသူရွာသားတွေအသုံးပြုလို့မရပေမဲ့တစ်ဖက်တစ်လမ်းအကျိုးပြုနေတာတွေ့ရတယ်။အဲ့ဒါကတော့ကျွေးနွားတလိစံတွေကကြက်ငံတွင်းရည်ကိုမမတ်မမောတောက်သုံးကြတဲ့အတွက်ပါပဲ။ပူပင်း6တွေ့ကာလကြက်ငံတွင်းရည်တွေ6ခန်းသွားရင်တော့တလိစံတွေကမြေကြီးကိုရှာနှဲရှက်ပြီးတော့စားသုံးတတ်ကြတယ်။ဒီလိုနဲ့ကြတီကုန်းမြေဟာဘသူမှမတတ်မရပဲကျွဲနွားစက်ချက်တစ်ခုဖြစ်လာပါတယ်။ကျွဲရီနွားရီလွတ်ကြောင်းကြတယ်။ကျွဲနွားလွတ်ကြောင်းနေဆိုပေမဲ့ကျွဲကြောင်းသားနွားကြောင်းသားမပါဘူး။လုပ်ငန်းခွင်ပြီးတာနဲ့မိမိတို့ရဲ့ကျွဲနွားတွေကိုကြတီကုန်းမှာဒီအတိုင်းသွားလွတ်ထားတယ်။လုပ်ငန်းခွင်ဝင်ရမယ်ဆိုမှတလေးဆန်တွေရဲ့လေပင်မှာချိတ်ဆွဲထားတဲ့ခြုံလုံးတန်းခလောက်တန်းနားထောင်ပြီးတော့လိုက်ရှာတယ်။ကိုယ့်ရဲ့ကျွဲနွားကိုကိုယ်ဆွဲသွားကြတယ်။ရွာသူရွာသားတွေကလည်းသစ္စာရှိကြတယ်။သူတို့ကကျွဲနွားကိုမယူမသားခိုးယူတာမျိုးမလုပ်ကြဘူးမတော်တဆမှားပြီးတော့ဆွဲသွားတယ်ဆိုရင်တော့မရှိဘူးအဲတခုတော့ရှိရဲ့ကျွဲနွားတွေကိုထင်းချောင်းသူမပါဘဲနဲ့လွတ်ချောင်းနဲ့အလေးထောက်တည်တဲ့တခြားရွှေဝေးကတခုနှစ်ယောက်ကတော့ကြက်တီကုန်းနဲ့ဝင်ခိုးမှုတယ်ဒါပေမဲ့သူတို့လည်းတကောင်တမီးမှရမသွားဘူးကြက်တီကုန်းနဲ့ရအောင်အသက်ရှင်လည်းမထွက်ခဲ့ဘူးနှစ်ယောက်စလုံးမျိုးလုံးပြူးကြီးတွေနဲ့တည်နေတာကိုတွေ့ရတယ်ရှုပ်ပြက်စင်းပြက်တည်နေကြတဲ့အနေအထားကိုကြည့်ပြီးမတည်ခင်မှာတော့ထိတ်လန့်ခြောက်ခြားစရာတစုံတစ်ခုတွေ့လိုက်မယ်လို့ခံမှန်းကြတယ်။ဘလို့ထိတ်လန့်ခြောက်ခြားစရာကောင်းတဲ့တစုံတစ်ခုလဲဆိုတာကိုတော့ဘသူမှမပြောနိုင်ကြပါဘူး။သူတို့ခိုးယူဖို့အတွက်နဖားချူတွေတက်ဆင်ချီနှောင်ထားတဲ့နွားလေးကောင်ကိုလည်းအလောင်းတွေအနီးမှာတွေ့လိုက်ရတယ်။ဒီတစ်ချိန်ပဲခိုးရောင်ဝတ်တာဖြစ်ပေါ်ရဲ့။နောက်တစ်ခါမှမကြားရတော့ရွာသူရွာသားတွေကတော့သူတို့ရဲ့ကျွေးနွားကလေးစံတွေကိုကြက်တီကုန်းတိုက်ကအုတ်တဆောက်တွေကစောက်ရှောက်ပြီးနေတယ်လို့ယုံကြည်နေကြတယ်။ဟုတ်ပါတယ်။ကြက်တီကုန်းထဲမှာဖျားတိုက်တစ်ခုရှိတယ်။တိုက်ကိုစောက်ရှောက်နေကြတယ်။အုတ်တဆောက်တွေရှိတယ်လို့အစင်ဆက်ယုံကြည်လာကြတယ်။ဒါကြောင့်ကျွေးနွားကလေးစံတွေလွတ်ရမှာပဲဖြစ်ဖြစ်ကြက်တီကုန်းဖြတ်ပြီးတော့ခရီးသွားခြင်းလို့ပဲဖြစ်ဖြစ်ကြက်တီကုန်းအဆက်မှာရှိတဲ့တင်ညိုပင်မောင်နှမကို၈ခုဦးချပြီးအနှံကြခရီးသွားကြလိမ့်ရှိတယ်။နောက်ပြီးတော့ကြက်တီကုန်းကအုတ်တဆောက်တွေနဲ့ပသက်ဆက်နွယ်တဲ့ဇလန်းတွေအဖြစ်ပြက်တွေကလည်းရွာတိုင်းမှာရှိခဲ့ကြပါတယ်။ဒီနေ့မှာတော့လူတွေဟာထူးထူးခြားခြားအตาကြီးတာနေတဲ့မူးပေါ်ကလာမင်းကိုငေးမောကြည့်ရင်အိတ်ဆက်အနားယူဖို့တော့မိနေကြတဲ့ဒီလိုနဲ့ညတကောင်အချင်းလောက်ရောက်တဲ့အဲ့ဒီချိန်မှာရွာသူရွာသားတွေဟာထူးဆန်းတဲ့အဖြစ်ပြက်ကိုကြုံတွေ့ကြတယ်။ရွာရဲ့တောင်ဘက်ကနေရွာလေလန်းတိုင်းဝင်လာတဲ့လှေတန်းရှည်ကြီးအတန်ကိုကြားကြရတယ်။နွားချူတန်တွေ၊လှဲရီတန်တွေ၊လှဲမောင်သမားရဲ့နွားငေါက်မောင်းတဲ့တန်တွေ၊လှဲဘော်ကလူအချင်းချင်းစကားပြောလာတဲ့အတန်တွေ၊လှဲတစည်းဘော်ကတခြားလဲစီအော်ခေပြောဆိုနေတဲ့စကားတန်တွေ၊မိမတန်တွေ၊ကလေးတန်တွေစုညံနေတာပဲတဲ့။တနေရရကနေရွာလုံးချို့ပြောင်းရွှေ့လာပြီးတခြားတနေရစီဥတီသွားနေတဲ့ပုံပဲ။ရွာသူရွာသားတွေကမမျော်လင့်မဲကြားလိုက်ရတဲ့လှဲတန်လူတန်တွေကြောင့်ရွာလေလန်းစီကိုကြည့်မိကြတယ်။အတန်တွေကသာစူညံပွက်လုံးရှိုက်နေတယ်သူတို့မျက်စိတွေမှာတော့လှဲတစည်းလူတယောက်မဆူထားနဲ့
ခွေးတစ်ကောင်ကြောင်တမီးကိုတော့မမြင်ရအောင်ဒီတော့မှဒါအုတ်တဆောင်နဲ့တိုက်ပြောင်းလာတာဖြစ်မယ်လို့သဘောပေါက်မိကြတယ်ဒါကြောင့်အတန်မပေးအနှောင့်အယှက်မပြုတ်ဘဲနဲ့အတန်ကြာရကိုငြင်းငြင်းတက်တက်ကြည့်နေကြတယ်လေတွေလူတွေကလည်းဘလောက်တော်များလဲမသိဘူးညာတကောင်လောက်ကလေးကရွာကိုဖျက်သွားနေတာအာယုံတက်တာတော့မကုန်နိုင်သေးဘူးတဲ့အာယုံတက်ပြီလို့အလင်းရောင်ကောင်းကောင်းပေါ်လာမှနောက်ဆုံးလည်းပဲဟဲ့ဒါဆိုရင်အားလုံးကုန်ပြီဆိုတော့အော်တန်ကြီးနဲ့နွားတွေတွှန်းရွှန်းရိုင်မောင်းသွားတဲ့အတန်ကိုကြားလိုက်ရတယ်မနဲ့လင်းတော့တရွာလုံးဒီချောင်းဝင်အန်အော်တကြီးပြောကြတယ်ဒါပေမဲ့အန်အော်ဆရာကတလောက်တင်မဟုတ်ဘူးအဲ့ဒီလာပညာကတိုက်ပြောင်းတဲ့ဖြစ်စဉ်ကြားရသိရတာဟာတရွာတည်းမဟုတ်ပဲအရှိအနောက်တောင်မြောက်မှာရှိတဲ့ရွာလေးရွာစလုံးမှာဖြစ်နေတာတဲ့လဲရရဲ့ဥတီယာကလည်းရွာလေးရွာရဲ့အလဲကကြက်တီးကုန်းစီကိုဖြစ်နေတာကိုအံ့အားသင့်စရာမြင်တွေ့ရပါတော့တယ်ဒီတော့မှအရှက်လေးမျက်နှာကဥဒဆောင်တိုက်တွေကကြက်တီးကုန်းကိုတညာရဲတစ်ချိန်နဲ့ပြောင်းရွှေ့လာကြတယ်ဆိုတာသဘောပေါက်ကြတယ်အဲ့ဒီညအဲ့ဒီချိန်ကစားပြီးကြက်တီးကုန်းဥဒဆောင်တိုက်ဇလန်တွေဖြစ်ပေါ်လာတာလို့ပြောကြတယ်ထူးခြားတာကအဲ့ဒီတိုက်ဆောင်ဇလန်တွေထဲမှာတော့ဝင်းနဲ့ပါဝင်တဲ့သူတွေကတော့သူတို့ရွာမှာအမှန်တကယ်ရှိနေတဲ့နေထိုင်တဲ့ရှိခဲ့ဘူးတဲ့နေထိုင်ခဲ့ဘူးတဲ့သူတွေဖြစ်နေတယ်ဆိုတာပါပဲတညမှာတော့ဖားရှာငါရှာထွက်ခဲ့ကြတဲ့တာဖာနှစ်ယောက်ဟာနေကျုံပြီးတော့ကြက်တီကုန်းမြေတွေကိုရောက်သွားတယ်ဖားခင်အသက်50ခန့်ရှိပြီးတားဖြစ်သူကတော့အသက်16နှစ်ခန့်လူငယ်တယောက်ပါဖားရှာငါရှာဖြစ်ပေမဲ့ငှက်တွေ့ငှက်ဖမ်းပြီးမွေတွေ့ရင်လည်းလက်မနေတိုင်းရှိုက်တယ်စားလို့ရတဲ့အရာရောင်းလို့ရတဲ့အရာမှန်သမျှဘာပဲဖြစ်ဖြစ်အလွတ်မပေးစတန်ရှာဖွေကြတယ်ဒီလိုနဲ့သူတို့သားဖားယောက်ကကြက်ငံတွင်တွင်အနေကိုရှောက်သွားတယ်မိုးဥကြကာလမိုးလျဖွဲ့ဖွဲ့ရွာထားတာကြောင့်ကြက်ငံရှိတွေရရှမ်းပြီးချောင်းလေးတစ်ဖွဲစီးစင်းနေတယ်ချောင်းရီထဲမှာတော့ငါးတွေကုခတ်နေတယ်သားဖားယောက်ဝမ်းသာအားရနဲ့ငါးတွေဖမ်းကြတယ်ငါးတွေဖမ်းနေတော့ဝုံးဆိုပြီးအတန်တစ်ခုကြားလိုက်ရတယ်မိအုပ်နဲ့ကြည့်လိုက်တော့ဖွဲ့ကြီးတစ်ခေါက်တွေ့လိုက်တယ်ငါးပြီလောက်ရှိတဲ့ဖွဲ့ချားကြီးဖူကြီးကကြက်ငယ်ရီလာတော့တာလူနဲ့တိုးလို့လန့်ပြီးထွက်ပြေးတာဒါဒီမှနေခဲ့အဖေလိုက်သွားမယ်ဖခင်ဖြစ်သူကမင်းကိုဂိုင်းပြီးဖူကြီးနောက်ကိုခြုံနေတိုးပြီးတော့ရှောင်ပြီးလိုက်ပါရင်ဒါဖြစ်သူကငါဖမ်းရင်ကြက်ငယ်တွင်မှကြံခဲ့တယ်တော်တော်လေးကြာတော့ဒါဖြစ်သူကအတန်တတန်ကိုကြားလိုက်ရတယ်အတန်ကတော့သူ့အဖေရဲ့တန်ကြောင်လန်တကြားအော်ခင်းနေတဲ့တန်ဒါဖြစ်သူလည်းဘာမှစဉ်းစားမနေတော့အတန်ကြာစီကိုချက်ချင်းအပြေးလွှားသွားတယ်တခဏတည်းမှာပဲသူ့ဖခင်ရှိအောင်ရောက်သွားတယ်သူ့ရဲ့ဖခင်ရင်ဆိုင်ကြုံတွေ့နေရတဲ့အဖြစ်အပျက်ကိုမြင်ရတယ်မြင်ကွင်းကထိတ်လန့်ချောက်ချားစရာကြီးသူ့ဖခင်ဟာအတက်လှုပ်ပြီးတော့ပြေးနေတယ်ကိုင်းနေကြမိန်ကလည်းတနေရာမှာကြကြင်းခဲ့ပုံရှာတယ်လက်သေးပါမလာတော့ဘူးသူ့နောက်မှာကလူထက်အရက်သုံးစားလောက်မြင့်မားပြီးအမွေးအမြင်တွေတစ်ခုလုံးပေါက်နေတယ်လူလူလူမြောက်လူလူဘလူးကြီးတစ်ခါကလိုက်နေတယ်လူဘလူးကြီးဟာသူရဲ့ကြီးမားလာတဲ့ခြေပေါ်ဝါးကြီးနဲ့ဖခင်ဖြစ်သူကိုလိုက်နှင်းနေတာတွေ့ရပါတယ်။ဖခင်ကခြေထောက်ကြီးနဲ့လိုက်နှင်းနေတာကိုမခံရအောင်ကြွေပတ်ပြေးလွားရှောင်တိတ်နေရတယ်။ဒါဖြစ်သူကလည်းအဖေပြေးဖို့ပြေးပြေးအဲ့ဒီလိုအော်ပြီးတော့ဘလူးကြီးကိုလက်ထဲကငှက်ကြီးတောင်ထားနဲ့လှမ်းပစ်လိုက်တယ်။ငှက်ကြီးတောင်ထားကဘလူးကြီးရဲ့ခန္ဓာကိုယ်ကအမွေးအမြင်တွေနဲ့ထိပြီးမြေပေါ်ပြုတ်ကျသွားတယ်။ဒီတော့မှဘလူးကြီးကစက်မလိုက်တော့ပဲမတက်ရက်ကြံခဲ့တယ်ပါပါနီယောလေကြောက်အားလန်အားနဲ့နောက်လည်းမကြည့်စတဲ့ပြေးလိုက်ကြတာရွာရောက်တဲ့အထီးပဲတဲ့ဒီသားဖနေတဲ့ရွာတော့ကြက်တီကုန်းရဲ့တောင်ဘက်တမိုင်ခွဲလောက်မှာရှိတယ်။အခုချိန်မှာတော့ပါပါနီယောစလုံးကလူလောကထဲမှာမရှိတော့ပါဘူး။နှစ်တွေကြာမြင့်ပြီးအသက်ရွယ်ကြီးလွန်၊ကွယ်လွန်သွားကြပါရဲ့။ဘာပဲဖြစ်ဖြစ်သူတို့ရဲ့ဆွေမျိုးစင်ဆက်တွေကတော့ရွာမှာရှိနေကြတယ်။ခြေထောက်နဲ့လိုက်နေနေတဲ့ဘလူးကြီးနဲ့ပတ်သက်လို့လေတိုက်ကိုစောက်ရှောက်ရတဲ့ဘလူးဖြစ်ပြီးတော့တကယ်လိုက်နေတာမဟုတ်ပဲတိုက်အနီးနားရောက်လာသူတွေကိုနောက်မလာရင်အောင်ခြောက်လန့်ချင်တာဖြစ်ကြောင်းနဲ့အမှန်တကယ်သာအနေရပြီးစဉ်ဘလူးလူမှအတန်နဲ့ခန္ဓာတွဲပြီးစက်တီကောင်းကနေပြန်ထွက်နိုင်မှာမဟုတ်ဘူးလို့ဒီနေ့ထိရုံရုံကြည်ကြည်ပြောဆိုနေကြဆဲဖြစ်ပါတယ်တနေ့မှာတော့သူ့နာမည်ကကိုအောင်ညွန့်ဖြစ်ပါတယ်သူနေတဲ့ရွာကစစ်တောင်းမြေအနောက်ဘက်ကမ်းမှာရှိတဲ့ရွာရန်ရှည်ကြီးတစ်ရွာပါကိုအောင်ညွန့်အလုပ်ကတော့ရဲတလေးရွာတလေးအတိုင်းအများနည်းတူလေယာအလုပ်လုပ်တဲ့သူ့လေယာဘိုးဘေးပြည်ပင်တွေဓမ္မဦးချလုပ်ခဲ့တဲ့လေဖြစ်ပြီးတော့နမဲကြီးချက်တီကုန်းနဲ့တဆက်တဲ့ဖြစ်တဲ့ချက်တီကုန်းမှာအိုးတစားတွေရှိတယ်ဆိုတာဘယ်ချင်းကလေးကသိရပြောနေကြမှမသိပေမဲ့က
กูเอาหนุ่มตีแต่เด็กช่วยเล่าจ้าที่ตีอาสวยหนีไปจะที่กองป่วยเจ็บชวามาชีเร่ชวาดูชวาดารีอาลงยาสีเทมาเอาหน้าเทมาอ่ะตีเทมาจะที่กองอาอุตส่าห์สั่นเลี้ยงสวยหนีจ้าไปเจ้าเลี้ยงสู้เทมุรีอะไรนั่นลงตาเรามาสวยหนีจ้าไปพามีพี่ๆกูเอาหนุ่มอ่ะพาตาอีเดมาฉันน่ะต้องมาหน้าลงเนี่ยมาชีดูงามาตีเล่ากูเข้าไปประสบลมเยอะดูพี่เจ้าท่าจะต้องจะทบงตาอาลงป่วยหนีตาสีจ้าเร่ เพราะว่าดูกี่มาส่งด้วยลาตุ่มมันเดียวกูเลยนี่ตาเดียวเชื่อชูบีรอสักสิเนจะที่กงอ่ะนั่นน่ะเพราะว่าวินาเพราะว่าโอ้เราสาวนี่ด้วยชีสูบีติ้งอยู่เป็นมานมามานี่ไรทำไมเห็นเนี่ยส่งเสียไปลีชีเลยมีตาสุอาโลฮาเคเรมาเอ็นซาบิโรนี่จ้าเลยจะที่กงเนี่ยที่เสนียจ้าโอ้เราสาวด้วยวินาเพราะว่ารีลูกชายตัวละจ้าเรกูมาจากหน้าด้วยจ้าเดย์จะที่กงตัวเรมา อากูเขียนยิ้มในมือเรียวเวดโลเอ็นจีอาคาเช่ทำไมน้าเชจิเรวิสันทารีไม่มาคนเดียวกูฉันเป็นชาคาด้วยนี่อะไรเด้อู้อ่อนยงเสียจ้าเรศการมาพูอู้อ่อนยงเย่ตาเดมิเงริสยานีคลีเจนเจนเปลี่ยนเปลี่ยวลุตียาลาโปเอรีไม่มาคนเดียวยันเลดูเรมาซีมีกวาโลมีจวนทารีควาลีริวกันท่าจ้าเรลุเปลี่ยวเร่กลีริวเปลี่ยวเรศการยาสุยโนตุรุมจ้าคณะด้วยนี่อะไรตบเว จะดีกว่าเนี่ยเนจินสัตว์เนี่ยเลยเรื่องยาพิษชีวิตเมื่อลูนีนักการ์ดอู้อ่อนยูโนเวชีเนี่ยนั่นไม่ใช่ว่าจีโนเนี่ยจะดีกว่าอุตส่าห์เนี่ยจ้าประตูมันไม่ได้เจ้าแต่อุตส่าห์เนี่ยอุตส่าห์ลานีบุบิเมแต่มุกของอ่ะประตูมันไม่ได้เจ้าเตะเพียงเพียบีช่วยเพียงบีโร่เพียงตัวยาจีเบ